โอเคเอาโลแกรมอีกแล้ววะอยู่ในจะนอวิทยาและยาแทบบนแค่นี้เลยยอดไปไหนเนาะโอเคดาวกับนาชูอัสเลเนาะมากับนาชูแอนนาบ้าเนาะออริจินัลนาบ้าเนาะเยกับนาชูมาปาได้ตีเย่เลยเนาะยาติดตีเย่แอนนาบ้าเลยเนาะที่ก่อเราเบรดตัวตัวแท้เลยยาเนาะไฟตัวไฟเราบาร์เราเนี่ยที่ตีเย่เราเดี๋ยวจะน้องกำนาชุดแก้วอาจจะน้องสีเสยทาเลยนะအကျွန်တော်ထဲကဒီချီတော့လေးကြက်မကြက်တော့စစ်စေပြရမှာဒီချီတော့တစ်ခါတလေပြုတ်သွားတာတော့ဆိုရင်ချီလို့မပေါ့တော့ဒီကလည်းချက်ချော်လေးပြရမှာနော်တော့စစ်စေထားပြီးသားဖြစ်တဲ့အတွက်ကြောင့်ဒါရာဒီစပလေးပါကျွန်တော်လဲမယ်နော်စပလေးရဲ့နာဘလေးနော်ဟုတ်ကဲ့အာရစပလေဝေပါဘင်းအစပလေထဲရဲ့တေချာကျင်းတော့ဝေမဝေနော်မဝေပဲတော့ပြုတ်ကျတယ်ဒီကရာဒီပဲထဲမှာနော်ဒီဒီကရာကျွန်တော်တို့မောင်းချမယ်နော်ဒီပလက်မလဲဘူးဆိုအညက်စားတွေအပလက်လဲပြီးလာတယ်နော်ဒါဒီကရာကျွန်တော်တို့မောင်းချမယ်နော်ဒီကလေးလည်းအပေါ်အောင်ရှိတယ်နော်ဒါအောင်မှဆိုချောချောလေးပြရမယ်ပေါ်ဆိုတူအချစ်ချင်လေးနော်ဒါကျွန်တော်တို့မာထဲလို့တော့ရလာဆိုတော့ရတော့ရတယ်မကောက်ဘောနော်ဒါပေမဲ့ဒီလိုမမာတာတော့ပေါ်ပါတော့နော်ချောရတဲ့အောင်မှတက်မယ later we are แทบจะยาไปเนาะถ้าเราတော့ဒီမှာเนาะတစ်ဖက် free ยาရမှာเนาะဒီဖက်ကတော့ free မရဘူးဒီဖက်ကတော့ free ရမှာเนาะဒီဖက်ကတော့ free ရမှာဒီဖက်ကတော့ free မရเนาะเราတော့ second ပေါ်မှာ test save ပြမှာเนาะဒီတော့ကျွန်တော်ထဲတော့မှာเนาะဒီမှာ washer တစ်ခုရှိရเนาะကျွန်တော်မဆွဲရတယ်ဘူးဒီကထက်ဒီဝါရှာမမင်းနဲ့เนาะ
ီထဲမှာဘုဒ္ဓလောကเนาะဒီမှာဒီကအမတ်အစားရှိတယ်เนาะဒီမှာအဖြူနဲ့အဝါတွေ့လားအဖြူရောနဲ့အဝါရောတက်ရမယ်เนาะနော်ဒီကထားဒါကျွန်တော်တို့ဝိတ္တရာထဲမှာဆိုဒီဝါရှာတချို့ကြတော့ဖြုတ်ပြီးတော့မေ့တက်တယ်เนาะဖြုတ်ပြီးဖြုတ်ကြတာတော့ဘာလို့เนาะဒီတော့ကျွန်တော်ဒီထဲမှာเนาะကျွန်တော်တို့မေ့လို့ရှိတော့ဖီလဲလို့မရအောင်เนาะဘာကြီးထက်ပြီးဖီလဲလို့မရအောင်เนาะအဲ့ဒီဝါရှာမေ့လို့ရှိအော်ဒီအထက်ပြီးမူလီကျတဲ့ခါကျဖီလဲလို့မရအောင်เนาะဒီဝါရှာမဲလို့ဒီကျွန်တော်တို့ဖရီလိုက်လို့မရအောင်เนาะโอเคပြီးရကျွန်တော်တို့ဒီတော့ဆန်းအောငဒီကောက်ထဲမှာဆိုဒီမှာအမတ်သားရှိတယ်နော်ဒီပြီးတော့ဒီမှာအမတ်သားရှိတယ်နော်အော်ဒီကအမဲစီနည်းနည်းထဲမှာနော်အများကြီးတော့ထဲလို့မကောင်းနော सी से वाला लाइव है ना ना कैसे करना